เจ้าหน้าชิงโก้เล่นนักการตัวละมืออาเกาเนี่ยแกเป็นเนี่ยที่มอสูมอยู่เนี่ยเดินกับซีเดียนคนนั้นเลยฮะแค่แค่เลยจ้าก็อาณาชิงโก้มีประเด็นที่แต่เมื่อวันตอนไม่รู้สูบอะไรเจ้าหน้าดีจังเสียว่าเราแค่มาเลยเราพี่เจ้าดีมาเลยพี่ดูเนี่ยตัวเนาะเจ้าโอ้สารภาพมาเลยตัวเลยดีพี่บอกเลยดีอาณาตั้งยี่ปีกันเลยอะเจ้าโอ้มาเลยซีเดียนโอ้พี่ดูเนี่ยจะตัดเส้นเจ้าโอ้ซีเดียนเว้ยมาเลยดีเท่ามาเลยเจ้าโอ้อะไรดีแกได้ด
ကျွန်တော်ကဒါပေမဲ့ကျွန်တော်တို့အားမငယ်ပါဘူးပီတူလည်းသူကျွန်တော်တို့ကဒီဟာကိုကျွန်တော်တို့ရင်ဆိုင်နေရမယ်ကျွန်တော်စိတ်တိုက်ကျွန်တော်အဲ့လိုမျိုးကျွန်တော်မေးထားအခုချိန်မှာဆရာနာရှင်ကိုလက်နက်ကင်တော်လန်နေရပေမဲ့တချိန်ကလန်ကစားဟွန်တန်းမိသားစုဖြစ်တာကြောင့်မိသားစုရဲ့စောင်းနေရေးမှာအဓိကတောင်းယူထားရတဲ့သူဖြစ်လို့လောကဝငွေမရှိတော့တဲ့နောက်ပိုင်းမိသားစုရဲ့စောင်းနေရေးကျမကြီးအကြက်တဲပေါင်းများစွာနဲ့ရင်ဆိုင်နေရတယ်လို့ဆက်ပြောပါတယ်ကျွန်တော်မှမိသားစုအခြေအနေကဟို9ယောက်ရှိပါတယ်ကျွန်တော်မှအဖေနဲ့အမေကအသက်80ကျော်မိဘနှစ်ယောက်ကိုကျွန်တော်ဒီလက်စာလေးနဲ့ပဲကျွန်တော်ကလောက်တွင်းနေတာပါဗျာဘင်းကျွန်တော်ရဲ့ရင်သွေးကကလေးလေးနဲ့3ယောက်ကျွန်တော်ဒီလာစားနေတယ်ပြန်တော့လောက်တွင်းနေပါလေဘင်းကျွန်တော်ဒီစီးတယ်ဟိုဘယ်တော့ပန်းလဲကျွန်တော်တို့ကဟိုကျွန်တော်ငါတော့တည်းရောက်ကျပူပါတယ်ဘီကျွန်တော်အဲ့လောက်ဆိုလည်းလောက်နေဆိုလည်းကျွန်တော်တယောက်ပဲတော့မိမဆိုလည်းရေတော့ကညာဆပ်ပြီးမှသူလောက်ဖြစ်တယ်အခုလည်းဒီမှာလည်းတော့ဆန်ချီကျွန်တော်တို့အဲ့လုံးပါလူနဲ့လောက်ဆက်အခုအဖေလည်းဟောအဲ့ဟာချက်မှာပဲမထားနိုင်ဘူးအစားတော့လည်းကစားကျွန်တော်တို့ကကိုလို့ပေးရတယ်စီဗီရှောင်းဆိုလည်းကျွန်တော်တို့ကတကယ်ဟောအဲ့ခဲ့နေရအပြင်းနေပါကွာအပြင်းကျွန်တော်ဒီကအစင်းစုံနဲ့သူတို့ကလည်းလေးလေးစားတယ်တနေ့လည်းတနေ့စားသူတို့လည်းဝိုင်းမဖြစ်ရှိပြေးနိုင်အစိုးရဝန်ထမ်းတူတို့အစီအစဉ်ပြုလုပ်ရတာခက်ခဲများစွာရှိပေမဲ့အာနာရှင်လောက်မှမနေနိုင်လို့အခုလိုအာနာဖီဆန်ရေးလှူရှာမှုမှာပါဝင်ပြီးတော်လိုင်းတက်သားတော်လိုင်းရဲမေတွေအဖြစ်ကြာရတောင်းကိုထမ်းဆောင်နေတဲ့အပြင်အခုချိန်မှာစာတင်ခွင့်ရမယ်ဆိုရင်တော့တင်ပြနိုင်အောင်လည်းပြင်ဆင်ထားကြောင်းစီဒီအန်ကျောင်းဆရာမတူကဆိုပါတယ်ဒီမှာတဲ့ကိုကူညီနိုင်တဲ့ဖဲ့တောက်တနေရနေကူညီနေပါတယ်ပြည့်ရှင်ဒီမှာပြီးတဲ့ပြည်နဲ့ဆိုလဲရုံပိုင်မှာကူညီနိုင်တဲ့တော့ကူညီပေးတယ်ပြည့်ရှင်ကျွန်မကဟိုမှာအဝတ်တွေပါတယ်ချုပ်တယ်ပေါ့နော်ချုပ်တိုင်းဆိုတော့တို့ဒီတဆိတ်တွေပါတယ်နေပတ်တဲ့ဒီ68ရာနေပတ်တဲ့ရှင်အကုန်လုံးလှုပ်ပြီးတယ်အဲ့ဒါနေပတ်တဲ့ကမှာအကုန်လုံးပေးပါတယ်ပြည့်ရှင်လည်းကလေးရဲ့ပညာရေးနဲ့ပတ်တဲ့ဟာဆိုလို့ရှိရင်လည်းစီစဉ်ထားတာပေါ့နော်တကယ်တည်းတို့လိုအားလေ resolution ကူညီပေးဖို့အသင့်ပဲအဲ့လိုမျိုးပြီးလို့ရှိရင်ဒီဆက်လုပ်ဖို့ရှိလားဆိုတော့အဆုံးထိစီတယ်ပဲဆက်လုပ်သွားမှာပါ။အဲ့တော့ဟိုဘလို့မအနာရှင်စနစ်လက်အောက်ဘလို့မမနေချင်းဆက်မကိုအလောက်ပြုတ်ချင်လဲပြုတ်သွားပါစေစီတယ်ပဲဆက်လုပ်မယ်ဆိုတဲ့ရွေချက်အစကလေးဆုံးဖြတ်ထားပြီးသားမလို့ပါ။ဒီအခက်ခဲတဲ့ခါကျတော့အများကြီးရှိပါတယ်။ကျွန်တော်ကအိမ်ထောင်မရှိသေးဘူးဆိုမှအိမ်ထောင်တယ်တဲ့အများကြီးခက်ခဲရှိတယ်။ကျွန်မခါကျတော့မိသားစုမှာဘလို့ပြောမလဲ။အလောက်ရှိတယ်ဝင်ငွေရှာနိုင်တယ်ဆိုလို့တယောက်ရှိတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဖြစ်တဲ့ကြောင့်ခုကလဆာလည်းမရှိတော့အိမ်မှာတတော်နဲ့ခက်ခဲဖြစ်နေပါတယ်ဒါပေမဲ့ဘလို့ဖြစ်ဖြစ်တောင်ရလောက်ရလဲလောက်မယ်အဲ့လိုနဲ့ပဲဆက်ပြီးတော့မှဆက်ပြီးတော့မှခုခံသွားမယ်ရှင်တနိုင်ငံလုံးကမ္ဘာကယောဂါဆိုးနယ်ကျုံတွေ့နေရချိန်မှာမြန်မာစစ်ကောင်းဆောင်တွေရဲ့ဥပဒေမဲ့အာဏာသိမ်းမှုကြောင့်ကလင်းငယ်တွေရဲ့ပညာရေးနှောင့်နှေးခဲ့ရတယ်လို့ပညာရေးစနစ်တဲ့ရှေ့ဖြစ်လာမဲ့တူတက်မှုတွေကိုမှန်းဆရင်စာသင်ကြားနေတဲ့ကျောင်းဆရာဆရာမတွေရဲ့မျှော်လင့်ချက်ကိုလည်းရိုက်ချိုးခံခဲ့ရတာကြောင့်အနာဖီဆန်ရေးစီဒီယံလှူရှားမှုကိုအချိန်မြင့်ခဲ့ရတာပါလို့ဆိုပါတယ်။နောက်ခါကျတော့
ที่ปัญญาเยสนี่ไปมาเวจีนออกมาจมาบลูมาเล่มขันไหนพี่สุรชนจมาปัญญาเยถนอมมาเวลเราดีไปต่อไปเวจีออกมาบลูมาเล่มขันไหนบูบาพี่เลยสุรินจมาว่าสนี่ตีเนี่ยเราว่าพิสินทาบีเป็นคุณนี่มาปีแอมสุรินอยู่เช่นเนี่ยเราทาเลยก็เล่มยามาเช็ดคุณเนี่ยเราทาเลยไอ้มาก้าโยกะกูเบียตะเพ่ปีตรงกันเลยเราทาเราทาเนาะเราว่าเล่มขันไหนเฉินนี่มิวพี่นี่บ้างเลยพี่สินตัวว่ายังติงแม่คุ้มเปลี่ยนคอแม่เปลี่ยนหน่อมาบลูมาไม่ติงบ้างใช่ไม่ติงใช่ไหมตัวสันนี่แน่บ่เนาะจมาเราตะเกียบแม่กูหันให้กูนี่กูหันให้พี่แม่สิหน่อมาตอนนี้ติปงสามีเว้เสร็จพี่เรามาติบีใช่ไหมเลยแกเป็นเนี่ยเดี๋ยวมาปัญญาเย่จำมาเย่สายเปลี่ยนยาจีสีเย่เด็ดตามีแต่ตะเพื่อเรียบเป็นชาดอสีเดียงวันนั้นท้องเนี่ยฉีฉีบีสีเดียงวันนั้นคนละจะอยากใครนุ่งกางก้าคุณยิ่งทับบ้านมึงไม่อยากจังตีอาวาร์เลยแค่แค่เรียนยาจีสีเป็นเสียหน้าเช่นสินเด็กตัวเลยเองจะส่งตัวเลยสีเดียงเย่บริตรตัวเลยก็ส่งที่ป้าตัวเมลูสีเดียงวันนั้นเด็กก็เปลี่ยนสูจาวาร์เลย